တကယ်ကြောင့်လုံးမင်္ဂလာပါကျွန်တော်ဒီနေ့မှာဆိုရင်မက်ကရင်ငါးထမင်းတုပ်ရယ်ထမင်းတုပ်နဲ့တွဲဖက်ပြီးတော့စားတုံးရံလိုက်ဖက်တဲ့ချင်မောင်ဟင်းကြီးကိုချက်မှာဖြစ်ပါတယ်။ပအဝင်ပစ္စည်းတွေကတော့ ready ကအစ်ထုတ်လုပ်ထားတဲ့မက်ကရင်ငါးဟင်းရစီတပူသုံးမယ်။ထမင်းတုပ်ထဲမှာမိမိစိတ်ကြိုက်အသီးရွက်တွေကိုလည်းထည့်ထုတ်လို့ရပါတယ်။ကျွန်တော်ကတော့ခရမ်းကျင်တီးတမယာတီးနောက်ပြီးတော့ပဲတောင်ရှိငရုတ်သီးစိတ်နဲ့နနံပင်အနေငယ်ထည့်ပါတယ်။ပဲထောင်ရှည်တွေကိုကျွန်တော်ကတော့ရေနွေးလေးနဲ့ပဲဖြောပေးထားပါဗျ။အကြာကြီးပြုတ်ကြလို့မလိုပါဘူး။2မိနစ်လောက်ဆိုရင်ရပြီဖြစ်ပါတယ်။ထမင်းတုပ်ထဲမှာထဲတုပ်ဖို့အတွက်အသီးရွက်တွေကိုပပလေးတွေလှီးပေးထားပါဗျ။Ready Macaron ငါးဟင်းရွက်စီပူဟာမိသားစုအတွက်ဘူးကြီးထုတ်လုပ်ထားတာရဲ့ငါးပါဝင်မှုဟာများတာကြောင့်ပေးရတဲ့ဈေးအနေနဲ့တန်တယ်လို့ဆိုနိုင်ပါတယ်။ထမင်းသုံးနဲ့တွဲစားဖို့အတွက်ကြက်ဥတလုံးကြော်ထားပါတယ်။ကျွန်တော်ကထမင်းသုံးမှာဖြစ်တဲ့အတွက်အားလုံးကိုဇလုံးထဲမှာတစ်ခါတည်းထည့်ပြီးတော့နေလိုက်ပါတယ်။ဟင်းရွက်စီနဲ့နူးဤနေအောင်ပေါင်းထားတဲ့အတွက်မက်ကရင်ငါးကိုအယိုးထုတ်စရာမလိုဘဲနဲ့ကျွန်တော်တို့ထမင်းတုပ်ထဲမှာတစ်ခါတည်းထည့်ပြီးနေမှာဖြစ်ပါတယ်။ထမင်းတုပ်ကိုငပိနဲ့တုံးမှာဖြစ်တာကြောင့်ငပိကိုကျွန်တော်ကတော့၃-၄စလုံးထည့်လိုက်ပါတယ်။မိမိစိတ်ကြိုက်လို့တို့ဖို့လျှော့ချိန်ဆလို့ရပါတယ်။ပြီးတော့ရင်အသီးရွက်တွေထည့်မယ်။အချင်းရတာအတွက်တံမြာတီးကိုပဲတုံးပါတယ်ငပိရည်နဲ့ထမင်းတုပ်တာဖြစ်တဲ့အတွက်ကြောင့်ငပိနဲ့တံမြာတီးဟာအလွန်လိုက်ဖက်မှုရှိတယ်လို့ထင်ပါတယ်ပြီးတော့ရင်ကြက်တုံဖြူစီချက်လေးထည့်မယ်ငရုတ်သီးမုတ်လေးထည့်မယ်အားလုံးကိုနှံ့ဆောင်နေပေးလိုက်ပြီဆိုရင်အရသာရှိတဲ့ရိုးရိုးရှင်းရှင်းမက်ကရန်ငါးငပိထမင်းတုပ်လေးကိုရပြီဖြစ်ပါတယ်ခင်ဗျာထမင်းသုံးနဲ့တွဲစားဖို့အတွက်ချင်မောင်ဟင်းကိုချက်မှာဖြစ်ပါတယ်။ဒေဦးထဲမှာစီလေးနဲ့ငယ်ထည့်မယ်။ချင်မောင်ဟင်းရဲ့ထဲမှာလည်းမက်ကရင်ငါးကိုကျွန်တော်တဒုံထည့်ပြီးတော့ချက်ပါတယ်။ပပလီထားတဲ့ငရုတ်သီးစိမ်ကျက်သွန်နေနဲ့ခရမ်းကျင်နေထည့်ပါတယ်။ငပိစိမ်စာအနေငယ်ငရုတ်သီးအယောင်တင်မဟုတ်အနေငယ်နောက်ပြီးတော့ပဇွန်ချောင်းမဟုတ်ရဲ့ငါးငံပြာကြီးကိုကျွန်တော်တို့အငံရတာအတွက်မိမိစိတ်ကြိုက်ချိန်စားပြီးထည့်လို့ရပါတယ်အားလုံးကိုခဏလေးမှွေပေးပါတယ်ပြီးသွားရင်ကျွန်တော်တို့ချင်မောင်ရက်ထည့်ပါတယ်ချင်မောင်ရက်ကိုလည်းခဏလေးမှွေပေးပြီးသွားတာနဲ့ရေထည့်လိုက်ပြီးတော့စူအောင်တည်ပေးလိုက်တယ်ဆိုရင်ချင်ချင်လေးနဲ့ဆက်ဆက်လေးတောက်လို့ကောင်းတယ်ချင်မောင်ရက်ဟင်းကိုတုံးဆောင်နိုင်ပြီဖြစ်ပါတယ်ခင်ဗျာကျွန်တော်ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့ငွေကြေးအလုံးကိုကျေးဇူးအထူးပဲတင်ရှိပါရစေ။ဗီဒီယိုလေးကိုနှစ်သက်ရင်လည်း like and share လုပ်ပြီးတော့အားပေးသွားပါအောင်ခင်ဗျာ။ငွေကြေးအလုံးကျန်းမာပျော်ရွှင်ကြပါစေ။ Bye bye